ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့တရုတ်နိုင်ငံကပန်းအယောင်ဝေဈေးကွက်ကြီးရဲ့တစ်ဝက်လောက်ကိုအွန်လိုင်းပေါ်မှာလုပ်ကင်နေကြတဲ့အကြောင်းနဲ့ညူဒီလီမြို့မှာအသက်ရှူကျက်စီတဲ့လူထုညဉ့်ဉျန်းမှုကအိန္ဒိယရဲ့အစိတ်အသင့်မိဂိုးမြူထူတဲ့ပြဿနာကိုပို့ပြီးတော့ဆိုးလာစေတဲ့အကြောင်းခရစ်ကက်စကီဟိုရဲ့သတင်းကိုကိုညင်ဝင်းအောင်တင်ပြပေးထားပါတယ်ရှင်။အာရှရဲ့အကြီးဆုံးပန်းဈေးကွက်ကတရုတ်နိုင်ငံမှာရှိပြီးအွန်လိုင်းကနေ live လွှင့်ရင်းရောင်းနေကြပါတယ်23နှစ်အရွယ်ဆိုင်ဆိုင်ဆိုတဲ့ဒီမင်းကလေးကနှင်းစီဇော်မွားနဲ့အခြားပန်းပေါင်းစုံကိုမိတ်ဆက်ပြတာရင်ထောင်ပေါင်းများစွာသောအွန်လိုင်းဈေးဝယ်သူတွေကသူ့ဘယ်အချိန်မှဈေးလျှော့ရောင်းမလဲဆိုတာစောင့်ကြည့်နေကြတာပါ။အွန်လိုင်းကနေရောင်းဝယ်လုပ်တဲ့စီးပွားရေးကဏ္ဍကတရုတ်နိုင်ငံတည်းအလွန်ကြီးထွားလာပါတယ်။တရုတ်နိုင်ငံတွင်ပန်းမျိုးစုံစိုက်ပျိုးရောင်းဝယ်တဲ့လုပ်ငန်းကဏ္ဍလေပတ်ငွေကဒေါ်လာ25ဘီလီယံကျော်ရှိပါတယ်။တာမန်အိမ်သုံးဖို့ပဲဖြစ်ဖြစ်ပန်းတွေတွေကပဲဖြစ်ဖြစ်သူတို့စမတ်ဖုန်းကတဆင့်အကောင်းဆုံးဆိုတဲ့ပန်းတွေကိုရွေးဝယ်ကြရင်အယောင်းဝယ်တွေပိုတိုးလာနေပါတယ်။ပန်းအယောင်းဝယ်ကအလုပ်များတဲ့ရာသီရှိသလိုအလုပ်ပါတဲ့အချိန်လည်းရှိပါတယ်။ဝင်ငွေကလည်းပုံသေးတွက်လို့မရပါဘူး။စူးစားပြီးရောင်းနိုင်ရင်တော့ကို့အတွက်ပိုကြံတတ်ပါတယ်။ပန်းစီငါးစီးကိုရွှေငွေ40နဲ့ပူပူနွေ့နွေ့ရောင်းလိုက်ရတယ်လို့သူမကဆိုပါတယ်။တရက်မှာ8နာရီတောက်လျှောက်မနာတန်းonline ပေါ်ပြောဆိုရင်ပန်းတွေရောင်းနေပေမဲ့အချိန်ကြာလာတာနဲ့အမျှစကလုံးတွေလည်းမလှပနိုင်တော့ဘူးလို့သူကဆိုပါတယ်။အခုလို online ပေါ်ရောင်းနေတဲ့ပမာဏကလက်လီလက်ကားပန်းစည်းကွက်တစ်ခုလုံးရဲ့ထက်ဝက်လောက်ရှိပါတယ်။မြန်မာနဲ့နေဆက်တရုတ်ရဲ့ယူနန်ပြည်နယ်ဟာမျှတတဲ့ရာသီဥတုကြောင့်ပန်းဆိုင်ခင်းတွေဖြစ်ထွန်းပြီးကူမင်းမြို့ဟာအာရှမှာအကြီးဆုံးပန်းစည်းကွက်ဖြစ်ပါတယ်ခင်ဗျာ။နယူးဒီလီမြို့ရဲ့အန်ဒီရဲ့များလာတဲ့လမ်းမတွေပေါ်မှာဆယ်စုနှစ်နဲ့ချီအလုတ်သွားအလုတ်ပြန်လုပ်နေရတဲ့အချိန်တိုင်းမှာရင်ကျော်ပိတ်ဆို့တဲ့ဒဏ်ကိုရုံးဝန်တန်းအာတော့ကကူမာတယောက်ကျုံရလိရှိပြီးလမ်းပေါ်ကားတွေကထွက်လာတဲ့မိဘတွေကြောင့်လေတုညဉ့်ဉန်းမှုဖြစ်နေရတာပါ။လူဦးရေတန်း20လောက်ရှိတဲ့ဒီမြို့တော်ဟာကမ္ဘာလေတုအညဉ့်ဉန်းဆုံးမြို့အဖြစ်သတ်မှတ်ခံရပါတယ်။ရင်ကျော်ပိတ်နေတော့စုပြုံထွက်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်ကအစိမ့်ရှိတဲ့မိခိုးမြူတွေဖြစ်သွားပြီးကောင်းကင်မှာစုဖွဲ့နေတာပါ။အထူးသဖြင့်ဆောင်းနှင်းမှာပိုဆိုးပါတယ်။လူဦးရေတိုးလာနေတဲ့နယူးဒီလီမြို့မှာလူထုသွားလာရေးလွယ်ကူအောင်တည်ယူပို့ဆောင်ရေးဌာနတွေကကြိုးပမ်းနေပေမဲ့မြို့ပတ်ရထားလိုင်းဘူရာတွေမှာလူဒန်းရှည်ကြီးဖြစ်နေတာ၊ကြီးဆွဲနေတဲ့ဘတ်စကားနဲ့ခီးတဲ့ပမာဏကမမျှတတာတွေကြောင့်အဓိကလမ်းမတွေမှာရင်ကျော်ပိတ်ဆို့ရင်းလူထုညဉ့်ဉန်းမှုပိုဖြစ်လာနေပါတယ်။ရူပီ1000ခွဲလောက်လာစားရတဲ့လူတယောက်ကဘလို့လုတ်ပြီးမြို့ဘက်ယထာစီးနိုင်မှာလဲဗျာဈေးပေါ်တဲ့ဘတ်စကားလိုဟာမျိုးပဲစီးမှာပေါ့ကိုပိုင်ကားမှတ်ပုံတင်ကားကလည်းလွန်ခဲ့တဲ့15နှစ်အတွင်း3ဆလောက်ဈေးတက်လာပါတယ်နယူးဒီလီလမ်းမတွေပေါ်မှာနေ့စဉ်ခီးသွားလာသူ73သန်းကျော်ရှိမယ်လို့အစိုးရကခန့်မှန်းပါတယ်အခြားအာရှမျိုးကြီးတွေနဲ့နှိုင်းစာရင်နယူးဒီလီမျိုးတွေသွားလာနေသူတွေဟာတနာယီခွဲလောက်အချိန်ပိုကြာတက်တယ်လို့စစ်တမ်းတွေကပြောပါတယ်အခုလိုဆောင်းတွင်းရောက်လာတာနဲ့အမျှမိခိုးမြူတွေပိုအုပ်ဆိုင်လာပြီးလူတွေအသက်ရှူကျက်လာတာကြောင့်လူထုကျန်းမာရေးအတွက်အန္တရာယ်ပိုများလာစေပါတယ်ခင်ဗျာ။